ဟုတ်အဝန်သာရပါဘောနော်ကိုကလည်းယုံတင်ရမယ်ဆိုတော့ပရိသတ်တွေလည်းမျောနေကြပရိသတ်တွေအတွက်လည်းသူတို့လည်းပြောနေတယ်လို့တမန်လည်းအဒီကားလေးတွက်ရင်ခုန်ပါတယ်ဟုတ်တယောက်တည်းအတွက်ခြုံထွက်နေတာတော့မဟုတ်ပါဘူးဒီဘယ်လိုပြောမလဲဇလန်းအရာတော့လောရတာတော့တာဝန်ယူရတာပေါ့နော်တာဝန်ယူရတာတော့များပါတယ်ဒါပေမဲ့အကုန်လုံးကအရေးကြီးရဲ့သူ့အခန်းကဏ္ဍနဲ့သူ့ပေါ့နော်အကုန်လုံးကအရေးကြီးရဲ့ဒီလိုပဲကားကောင်းတကားဖြစ်ဖို့ကအကုန်လုံးဝိုင်းဝန်းပြီးတော့သူ့နေရာနဲ့သူ့အကောင်းဆုံးကြိုးစားကြမှာကားကောင်းဆိုတာထွက်လာမှာအောင်ဆိုတော့တမန်တော်တာဝန်ယူရတဲ့အပိုင်းတော့များပါတယ်ဒါပေမဲ့အကုန်လုံးဒီလိုအတွဲညီနဲ့လောက်ကြရတဲ့ကားလေးဆိုတော့လေဟုတ်ညော့ညော့ညော့လေးရတာပေါ့နော်ဟိုရှင်ခုံရတာပေါ့ဟုတ်တကယ်တော့တမန်တော်လေးအဲ့ဒီလိုစာရိုက်တဲ့အချိန်လောက်ကထွန်ဘွိုင်းလောက်ဖူးတယ်ဖိုက်တင်ချဘူးတယ်အဲ့မှာတော့တကယ်ထွန်ဘွိုင်းဆိုအပြေတော့ချဘူးအဲ့ကားလည်းမထွက်လာဘူးဖြစ်သွားတာဆိုတော့ဒါဒုတိယကားဆိုတော့တော်တော်ကြာဝါတော်တော်နှစ်တော်တော်ကြာဝါဆိုတော့ဒါလည်းပထမဆုံးလို့ပြန်ပြောလို့ရပါတော့ဆိုတော့ခုနပြောသလိုပေါ့ကိုကအဲ့လိုဖိုက်တင်ချတာဝါသနာပါတယ်ကြိုက်တယ်တိုက်တာခိုက်တာမျိုးကိုကြိုက်တယ်ဒီကားလေးမှလည်းအဲ့ဒါလည်းတမုံရဲ့တမုံဆွဲဆောင်နိုင်တဲ့လောက်ွက်လေးတစ်ခုပေါ့ဆိုတော့တကယ်ရိုက်တဲ့ခါမှလည်းဟိုခက်ခဲပါတယ်ဟိုနေရဲဆိုတော်တော်တနာဖို့ကောင်းပါတယ်သူစပင်ဆွဲပြီးမှတာတော့ပါတော့လေအဲ့မှာဟိုရုတ်တရက်ကွာ mood အရန်ဝင်သွားပြီးတော့ဒီဇက်ကောင်ရဲ့စိတ်တွေနဲ့ပဲသူ့ကိုဟိုလှုပ်လိုက်တော့အာကားရိုက်ပြီးတဲ့ချိန်မှာမတော်တော်နားတယ်စိတ်လည်းမကောင်းတိုင်း mood လည်းမချရဲဘူးလေဟိုယော့သွားလို့ရှင်အကုန်လုံးကယော့သွားမှာဒီဇက်ကြီးတစ်ခုယော့သွားမှာဆိုအဲ့ဒီစိတ်ကလည်းရှိနေဆိုတော့ဟုတ်လိုမရလည်းရှိရဆိုမဟုတ်ဟိုဒီ deception ကားမှာလည်းတမန်တို့ဒီလက်တွဲခဲ့တယ်အရန်လည်းပောက်သွားတယ်တကယ်ဟိုအောင်မြင်မှုထိတ်ဆုံးတစ်ခုကိုဟိုသူတို့ဒီ deception ကားရောက်သွားတယ်ပေါ့နော်ဆိုတော့သူတို့တော်လည်းဝမ်းသာတယ်ဟိုသူတို့နဲ့တူတူလက်တွဲပြောအလုပ်လုပ်ရတယ်လည်းအရန်အဆင်ပြေတယ်ပြောဖို့လည်းကောင်းတယ်မင်းကြီးဟိုဒီ actor တွေကိုလည်းသူအရန်ကယူဆိုင်တယ်သူတို့နဲ့ကားရိုက်ရအရန်ပြောဖို့ကောင်းတယ်အခုဒီလိုမျိုးယုံပြန်တိုက်တယ်ဆိုတော့ဒါကူရိဟိုကန်ကျင်းဆက်တယ်ပေါ့နော်ဘာဖြစ်ဟိုပျော်စရာကောင်းပါတယ်မနေ့ကသူတို့ရဲ့ red carpet show ပါအဲ့ဘွယ်လက်တမတက်မှာပါဟုတ်